ပထမဆုံးကတော့ပျော်တာပေါ့နော်အများကြီးပြန်ဆုံကတော့ပျော်တာပေါ့နောက်ကိုလည်း live မဆိုပြတာကြာပြီဆိုတော့စိတ်ဝင်စားစရာလည်းကောင်းပါအာကိုတချင်နှစ်ပုတ်ဆိုပါမယ်နှစ်ပုတ်လုံးကိုနောက်ထွက်မဲ့ album အစ်စ်ထဲကအစ်စ်နှစ်ပုတ်ပဲဆိုပါအာကျောင်းတော့အမှတ်တရတိတ်များတယ်ကောင်းလာလဲတိတ်မရှိပါဘူးအဲ့တော့အဲ့ဒါတော့ထားလိုက်ပါတော့ကိုကျောင်းပြီးပြီးချင်းကို90မှာကျောင်းပြီးရ91မှာစပြီးတော့မေဆိုရဲ album ထွက်ပါလေအာအဲ့ထဲကပေါ့အကောင်းပါလေနဗီဒီရမုံကြီးကလေကိုတို့ teacher စီအတွက်ဆိုတော့ပိုကောင်းပါလေကိုတို့ဒီကျောင်းမှာကိုကသူငယ်တန်းကနေ10တန်းအထိကိုဒီမှာပဲကျောင်းတစ်ကျောင်းလည်းပဲနေတာပါအဲ့တော့အာဒီလို season ကကောင်းပါလေ season လူတွေပင်မမှာပေါ့နော်အခုကောင်းပါလေဟုတ်အာကိုကတော့ပျော်ပျော်နေတတ်တဲ့လူဆိုအားလုံးပျော်ပျော်နေနိုင်ပါစေပဲကိုပြောချင်ပါလေ